အားလုံးပဲမင်္ဂလာပါသူနာမည်ကတော့ Gealluss ဖြစ်ပါတယ်အခုဒီဗီဒီယိုကိုကြည့်နေတဲ့လူက music producer ဒါမှမဟုတ်အဆိုတော် music ကနေပြီးတော့ဝင်ငွေရှာကျင်တဲ့လူတစ်ယောက်ဆိုရင်ဒီဗီဒီယိုကြုံမသွားဘူးမြစ်တာရက်ခံကြပါတယ်ဗျကိုယ်တိုင်ဖန်တီးထားတဲ့ music ကနေပြီးတော့ဝင်ငွေရှာကျင်နေဆိုရင်တော့ကျွန်တော်ရဲ့ Gealluss music distribution နဲ့အခြေဆက်ဖို့အကြံပြုခြင်းပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Gealluss music distribution ကနေပြီးတော့မိတ်ဆွေရဲ့တချင်းတွေကို best streaming platform တွေမှာဘယ်လိုဖြန့်ပေးမလဲပြီးတော့မိတ်ဆွေရဲ့တချင်းကနေပြီးတော့ income မရအောင်ဘယ်လိုရှာပေးမလဲဆိုတဲ့အကြောင်းကိုကျွန်တော်အသေးစိတ်ရှင်းပြပေးခြင်းပါတယ်ဗျကျွန်တော်ရဲ့ Gealluss music distribution ကနေပြီးတော့မိတ်ဆွေရဲ့တချင်းတွေကိုကမ္ဘာကျော်နာမည်ကြီး international streaming platform တွေဖြစ်တဲ့ Spotify, Apple Music, Amazon Music, YouTube Music, Tidal နဲ့တခြား streaming platform အခု30ကျော်မှာဖြန့်ချိပေးမှာဖြစ်ပါတယ်ဒါကတော့ audio music distribution ဘိုင်းပေါ့မိတ်ဆွေရဲ့တချင်းတွေကို music video အလန်းစားရိုက်ထားရဆိုရင်ကျွန်တော်ရဲ့ Gealluss music distribution ကနေပြီးတော့ music video distribution plan လေးတစ်ခုရှိပါတယ်ဗျအဲ့ဒါကကျတော့ Apple Music, Facebook နဲ့ YouTube တို့မှာမိတ်ဆွေရဲ့ music video တွေကို high quality နဲ့တင်ပေးသွားမှာဖြစ်ပါတယ်ပြီးတော့မိတ်ဆွေရဲ့ music video ပြီးတော့တချင်းတွေကို Facebook, YouTube နဲ့တခြား streaming platform တွေမှာတခြားလူတွေတခြား page တွေကနေပြီးတော့ယူတင်တဲ့အခါကျရင်ဝင်ငွေရလာအောင်လို့ကျွန်တော်တို့ဘက်ကနေပြီးတော့ Facebook copyright, Instagram copyright နဲ့ YouTube copyright ကိုကျွန်တော်တို့ရအောင်ဆောင်ရွက်ပေးမှာဖြစ်ပါတယ်အခုကျွန်တော်တို့နိုင်ငံမှာ juice ကို boycott လုပ်ထားတဲ့အတွက်ကြောင့်မလို့ Spotify တို့ပြီးတော့ SoundCloud တို့ကိုလူသုံးများလာကြတယ်ဗျ။အဲ့တော့ကျွန်တော်တို့စီကိုလာဖြန့်တဲ့ artist တွေအတွက် SoundCloud account မရှိဘူးဆိုရင် SoundCloud account လည်းကျွန်တော်တို့ဖွင့်ပေးရဲပြီးတော့ SoundCloud မှာလည်းတချင်းတင်ပေးရဲအဲ့ SoundCloud ကနေပြီးတော့ဝင်ငွေရအောင်လို့လည်းကျွန်တော်တို့ဘက်က monetizing လုပ်ပေးပါတယ်ဗျ။ပြီးတော့အခုနောက်ပိုင်း streaming platform တစ်ခုအနေနဲ့ခေတ်စားလာတဲ့ Audiomack မှာလည်းမိတ်ဆွေရဲ့တချင်းတွေကိုဖြန့်ချိပေးမှာဖြစ်ပါတယ်။ Audiomack ကနေလည်းဝင်ငွေရအောင်လို့ကျွန်တော်တို့ဆောင်ရွက်ပေးပါတယ်ဗျ။မိတ်ဆွေရဲ့တချင်းစာသား lyric တွေကိုကျွန်တော် music distribution ကနေပြီးတော့ Spotify, Apple Music, Amazon Music, Google နဲ့ Musixmatch တို့မှာတင်ပေးမဲ့ service လေးပါမှာဖြစ်ပါတယ်ပြီးတော့မိတ်ဆွေရဲ့ YouTube channel, Spotify artist page, Apple Music, Amazon Music, Deezer နဲ့ Tidal artist page တွေကိုလည်း Bluemark ရအောင်ကျွန်တော်ဘက်ကဆောင်ရွက်ပေးသွားမှာဖြစ်ပါတယ်အခုကျွန်တော်ပြောသွားတဲ့ service တွေအကုန်လုံးအတွက်မိတ်ဆွေဘက်ကနေပြီးတော့ service ကြီး3000ပဲပေးရမှာဖြစ်ပါတယ်ဒီ service တွေအကုန်လုံးကိုဒီဈေးနှုန်းနဲ့ရဖို့အတွက်ဆိုရင်ကျွန်တော်တို့ရဲ့ Gealluss Music Distribution ရဲ့18လတက်တန်းရှိရဲစာချုပ်တစ်ခုချုပ်ဖို့လိုမယ်ဗျဒီစာချုပ်ကိုချုပ်လိုက်ပြီဆိုရင်18လအတွင်းမိတ်ဆွေတို့ထွက်ပြန်တဲ့ချင်းတွေကိုကျွန်တော်တို့ရဲ့ Gealluss Music Distribution ကနေပြီးတော့တာဝန်ယူပြီးဖြန့်ချိပေးမှာဖြစ်ပါတယ်ကျွန်တော်တို့နဲ့အလုပ်တွဲလုပ်ရတာအဆင်ပြေရဆိုရင်စာချုပ်တက်တန်းထပ်ပြီးတော့တိုးလို့ရပါတယ်ဗျဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ Gealluss Music Distribution Facebook Page နဲ့ YouTube Channel မှာဆက်သွယ်မေးမြန်းလို့ရပါတယ်ခင်ဗျာပြီးတော့ဒီ Video ရဲ့ Description မှာထည့်ပေးထားတဲ့ဖုန်းနံပါတ်ကိုလည်းဆက်သွယ်မေးမြန်းလို့ရပါတယ်ခင်ဗျာအားလုံးကျေးဇူးပါရှင်